အားလုံးပဲမင်္ဂလာပါ MITDC ကွန်ပျူတာကျောင်းနေပြီးတော့ကြိုဆိုပါရစေညီမဒီနေ့ပြပြပေးသွားမှာတော့ရွှေပြည်နယ်တနခါရဲ့ဒီမျိုးကြော်ညာဒီဇိုင်းလေးကိုဆွဲပြပေးသွားမှာဖြစ်ပါတယ်အရင်ဆုံး file နဲ့ကနေပြီးတော့ပုံလေးသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်မိယူမဲ့ပုံလေးတွေကိုကလေးလေးချပြီး control လေးကိုဖိပြီးတော့ကလေးလေးချပြီးတော့ select မှတ်ပြီးတော့ရှင်တော့ open ကိုနှိပ်ပြီးလိုက်ပါမျိုးပုံလေးရလာပြီဆိုရင်တော့ဒီပုံလေးကိုအရင်ဆုံးခေါ့တူးလေးနဲ့စိုက်ရှိုးပါမယ်ခေါ့တူးလေးကိုယူလိုက်ပါယူတော့ရှင်တော့ full size ကိုရှိုးလိုက်မယ်ပြီးတော့ရှင်ပတ်တူးလေးနဲ့လီးပါမယ်ပတ်တူးလေးကိုယူလိုက်ပါစမနဲ့ဆုံးမဲ့ဆုံးတဲ့နေရာမှာဆိုရင်တော့ zero ပုံစံမှတ်လေးပြပါတယ်ပြီးတော့ရှင်တော့ right click ထောက်ပါမယ် right click ထောက်ပြီးတော့ make selection ပေးလိုက်မယ် make selection ကို3လောက်ပေးလိုက်ပါမယ်ပြီးလို့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင် control ကျင်တဲ့နေရာပွားပါမယ်ဒီပုံစံလေးရလာပြီဆိုလို့ရှိရင်တော့စာရွက်တွေယူပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပြီးလို့ရပါတယ်ပိတ်ကိုရေးပြရပါမယ် white မှာ10ထားလိုက်မယ် height ကိုလည်း10ပဲထားလိုက်ပါမယ် inches resolution ကြတော့300ပဲထားလိုက်ပါမယ်ပြီး10 inches ဆိုပြီးတော့ဖိကိုနှိပ်ပြီးလိုက်ပါဒီလိုပုံလေးရလိုက်ပြီဆိုရင်တော့ဒီဘက်ကပုံလိုမျိုးနောက်ကနန်းလိုပုံစံမျိုးယူပါမယ်လို့ရှင်တဲ့လေယာပွားလိုက်ပါမယ်ပွားပြီးတော့ရှင်တော့ V နဲ့စာရေးယူထားတဲ့ပုံနေရာလေးမှာချပေးလိုက်ပါမယ်ဒီပုံစံလေးလုပ်ပြီးတော့ဆိုရင်တော့အမှန်လေးကိုချစ်ပေးလိုက်ပါချစ်ပြီးတော့ရှင်ခုနပန်တူနဲ့လှီထားတဲ့ပုံကနေပြီးတော့ပုံလေးကိုမူတူလေးနဲ့ယူလာမယ်အကြီးတဲ့လောက်တဲ့ခါမှာအပေါ်ကနေပြီးတော့မြားလေးနဲ့ဆွဲလိုက်ရင်ပါပဲရှေ့ပြေရောတိုင်ဖိစရာမလိုပါဘူးကီးဘုတ်ပေါ်အဲုံမြားလေးနဲ့လည်းရွှေ့ပြီးလို့ရပါတယ်လူကျင်တဲ့နေရာကိုရပြီဆိုရင်တော့မှန်လေးကိုချစ်ပြလိုက်ပါဖြစ်ပြီးတော့ဆိုရင်ဒီမှာဒီဟာလေးကို office လေးနည်းနည်း short ပေးလိုက်ပါမယ်
ရှောက်ပြဆိုရင်တော့ဒီဘက်ကပုံလိုမျိုးရှိတဲ့ဘူးလေးတွေအဲ့လိုဘူးလေးတွေတွားယူပါမယ်ယူပြီးတော့ဒီဘူးလေးကိုမူတူလေးနဲ့ယူလာလိုက်မယ်ယူတော့ရှင်မင်းကလေးလေးရအောက်ကိုချပေးလိုက်ပါမယ်ချပြီးတော့ရှင်တော့အမှန်လေးကိုချစ်ပြလိုက်ပါအမှန်ချစ်ပြီးတော့ရှင်တော့ညာလေးမှာ create new layer နဲ့ layer တစ်ခုယူပါမယ်ယူပြီးတော့ရှင် brush tool လေးကိုယူမယ် brush tool color box လေးမှာ foreground color ကိုနဲ့ရောက်လေးထားလိုက်မယ် point နဲ့ set ကိုကြတော့ဒီဘက်ပေါ်ကခွင်းဆက်ကိုမိတ်လေးနဲ့ကြီးသေးလုပ်လို့ရပါတယ်ညာကိုမူတူလေးနဲ့ဒီမျိုးရှစ်ပြည့် order ရေးပြီးဆွဲလိုက်ပါမယ်ဒီ layer လေးကို layer 2ရဲ့အောက်ကိုချပေးလိုက်ပါမယ်နဲ့ကြည့်ပြလိုက်မယ်ရိတ်ချရဲ့ပုံစံလိုမျိုးလောက်တာဖြစ်ပါတယ်ပြီးလို့ရှိရင်တော့အမှန်လေးကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်ဒီပုံလေးကိုမူတူလေးနဲ့ယူလာမယ်လူချင်တဲ့နေရာမှာချထားပြီးတော့ချင်းတော့မှန်လေးကိုချစ်ပေးလိုက်ပါချစ်ပြီးတော့ရှင်တော့စာရေးပါမယ်စာရေးမယ်ဆိုရင်တော့တိုက်တူးလေးကိုယူလိုက်ပါစာလုံးဆက်ကိုကြအောင်50ထားလိုက်ပါမယ် color box လေးမှာရေးပြီးတော့အမှန်လေးကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့မူတူလေးကိုယူမယ်ယူပြီးတော့မိလူချင်တဲ့နေရာမှာချထားပေးလိုက်မယ်keyboard အော်တာလေးကိုဖိပြီးတော့ကလစ်လေးနဲ့ဆွဲလာလိုက်ပါမယ်ဆွဲတဲ့အခါမှာ shift ကိုတန်းလေးကြောက် shift ကိုဖိထားပါမယ်စာလုံး size ကိုကြတော့30လောက်ထားလိုက်ပါမယ်30ထားပြီးတော့စာရေးမယ်ဒီဗီဒီယိုရှင်တော့မှန်လေးကိုချစ်ပြလိုက်ပါkeyboard အော်တာလေးကိုဖိပြီးတော့ကလေးနဲ့ဖိဆွဲမယ်တဒန်းလေးကြောက်ရှိကိုပါနှိပ်ပြရမယ်တိုက်လူလေးကိုပြန်ယူပြီးတော့စာရေးပါမယ်ပြီးတော့ရှင်ဒီ
ဒီဟာလေးကိုအော်တာလေးကိုဖိပြီးတော့ကလေးနဲ့ဖိဆွဲလာလိုက်ပါမယ်တိုက်တူးလေးကိုပြန်ယူမယ်ယူပြီးတော့ရှင်တော့ဒီမှာစားလုံးဆိုင်လေးကိုနည်းသေးပေးလိုက်ပါမယ်စားလုံးဆိုင်ကို25လောက်ထားလိုက်မယ်ကာလာကိုကြောင့်နက်ရောင်လေးထားလိုက်ပါမယ်ယူပြီးတော့ရှင်တော့အမှန်လေးကိုချစ်ပြလိုက်ပါမှန်ချစ်ပြီးတော့ရှင်တော့ဒီညာလေးမှာလေယာဉ်ကော်ပီကို office လေးကိုနည်းနည်းတင်မိလိုက်ပါမယ်တင်ပြီးတော့ရှင်တော့ဒီလေယာဉ်အကုန်လေးကိုပေါင်းလိုက်ပါမယ်ပေါင်းပြီးတော့ရှင်တော့ဒီပုံလေးကိုတင်ထားမယ်ဆိုရင်တော့ file ကနေပြီးတော့ save keyboard ပေါ်ဆိုရင်တော့ control shift s ကိုနှိပ်ပြီးလို့ရပါတယ် save on your computer ဆိုပြီးတော့စာရေးပါမယ်ဒီပုံလေးကိုပြန်ပြီးတော့ပြင်ရဆိုရင်တော့ PSD ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG ဖိုင်လေးနဲ့တင်ပြလိုက်ပါမယ်save ကိုနှိပ်ပြီးလိုက်ပါ quality မှာကြတော့အများနဲ့ဆက်နေဖြစ်နေရပါမယ်ဒီမျိုးပုံစံလေးတွေကိုလုပ်တတ်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်